ဆိုတာသူများနားမလည်လဲအောင်သူများမကြိုက်ကြိုက်အောင်လေကုန်ခံပြီးရှင်းပြနိုင်ရမယ်အားလုံးနားလည်နော်နားလည်ပါဦးအေးအလိုအလိုနားလည်အောင်အများကြီးအများကြီးရှင်းပြနိုင်ရမယ်ပေါ်နေမှာလေဆိုဒီမှာအလုတ်တွေကနှောင်နေနေတာကွာမအားရတဲ့ကြားတဲ့ကွာမားကတ်တင်းကောင်အကြာကြီးပြောသမျှနားထောင်ပေးနေအောင်ပါပြောကွာပြော Raffle ဘာလဲဟာခမရ Raffle လို့အောင်ပွဲခံလိုက်ပင်မန်းတာတွေပျောက်သွားလိမ့်မယ်နားမလည်ဒီလိုလိုက်လို့Rashford! နာမလုံးရှောင်းလာပြောမယ်ကောင်ဒီလာနေပြီ Raffle ဟောကောင်တို့အချိန်ကုန်တတ်တာ Raffle လို့အောင်ပွဲခံရအောငအချင်းလေးဒါမှ limit ပြင်မှာကွာမရောမရောဘာဖို့ကွာနင့်ခါတိုင်းကြရောတော့ပါရဲ့ခုမှအေးကွာခေါင်းတုံးခေါင်းတုံးကိုပစံတဲ့ကိုမှရောတော့တာအခုကမင်းတို့တိုက်တာလေဘီယာတီးတန်မယ်စောမှာRaffle!
မကန်းကိုအင်ဂျင်လေးပို့ရင်လို့ဆက်လေလေငားရင်လို့ဆက်ပြတ်နေနဲ့လဲလဲလောမနဲ့တော့ကြာရင်ကြာမှာငိုက်ငါမငိုက်ရင်နေဖီးဘာနဲ့ကြီးတော့လိုက်လာတော့မမြင်မြန်လားမမြင်လားဟိုဘက်ကဲကိုမြင်မြန်လေးတွားကြည့်လို့ဆက်လေလေငားရင်လို့နဲ့တော့ကြာမှာကွာငိုက်ရင်ငါငိုက်ရင်နေကွာရာဖိုကောမကနေစင်တာတော့ကျွမ်းတာပဲအကုန်ရောင်းထွက်သွားတာအေးကွာဘလို့ရောင်းလဲမသိဘူးသမီးနေပါဖိတ်ကြွေးခံရတာလိမ့်မယ်လေငါကောင်နေတောင်းမိုင်းနေကြီးရောမြောင်းမိုင်းနေကြီးရောဖိတ်ကြွေးရဘယ်တော့စားကြမလဲ Ruffle အုံးတော့တောင်းမိုင်းလိမ့်မယ်ဘာလို့တောင်းမိုင်းလဲဟာတောင်းမိုင်းတကြီးရဲ့သမီးတွေကချောတွေကြီးRaffo! Rado, come on, piano! Rado, Jesus, mami, wow! Rado, John, Choro, Nelly, Simpy, Wabi, ya! Rado! Rado! Rado, what engine name are you? The other way, the gun name is Mania, Tinny, the crown. It's all right.ရရှိတတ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 ရတော်ပါကြီးတော်ရကျွေးရှင်ကားကောင်မိတ်ကတ်စတမာတွေကိုအများကြီးအများကြီးရှင်းပြရတဲ့အတွေ့အကြုံတွေကိုဖလှယ်ပေးလိုက်ပါဦးဟယ်လိုဟယ်လိုမားကတ်တင်းပညာဆိုတာဘလောက်အားပေါင်းဘလောက်နားလဲအောင်ရှင်းပြခက်တယ်ဆိုတာရှယ်ယာရီလုပ်ပေးပါဦးအောင်အောင်ဆိုရဒီတိုင်းမထားအောင်အကောင်းဆုံးကိုပဲသုံးပါ